ทีเนี้ยยังเปลี่ยนบ่กองเลยบ่เนาะยังเปลี่ยนบ่กองเลยสรอกดีฮาลีบ่เนาะดีฮาลีကိုကျွန်တော် product ชื่อปกติမျိုးย้ายมาဖြစ်ပါတယ်ดีฮาลีอ่ะบาเลยสรอกကျွန်တော်ရဲ့ดีฮาลีเเม่มาแท้เลยซื้อဖြစ်ပါတယ်อ่ะတော့ setup လေးလုပ်လိုက်အောင်အရင်ဆုံးခုံလိုပါမယ်ပြီးရင်တော့အဲ့ဒီခုံမှာတင်ဖို့ table dot လိုပါမယ်ဒီဟာကကျွန်တော်အိမ်ပြင်တော့ပို့တဲ့ဖြတ်စာတွေပေါ့နော်ဒီဟာတော့ပါမယ်ဒီလိုရှိရင် PVC bedrock ပေါ့နော် PVC bedrock လိုပါမယ်ဒီဟာကကျွန်တော်မန္တလေးကစွမ်းကင်မရာဝယ်ထားတာဖြစ်ပါတယ်ညံ့ညံ့ညံ့ပြီးလို့ရှိရင် tripod လိုပါမယ် tripod ကဘာလို့လဲဆိုတော့ကျွန်တော် aperture ကို f8 လောက်နဲ့ရိုက်မှာမလို့လိုတာဖြစ်ပါတယ်ပြီးလို့ရှိရင်ကင်မရာလိုပါမယ်ကင်မရာကဒီမှာကျွန်တော်သုံးပါကရိုးရိုးရှင်းရှင်း 80D ကို16-135 kit lens stand ကျွန်တော်ရိုက်မှာဖြစ်ပါတယ်ပြီးလို့ရှိရင် light stand reflector holder wait stand ကိုကျွန်တော်ဒီဘေးမှာထားလိုက်မှာပေါ့နော်အဲ့ stand ပေါ်မှာမှဒီ reflector holder ကိုတက်ပါမယ်ပြီးလို့ရှိရင် reflector တွေကတက်ဖြူစာအသားကိုယူပါမယ်ပြီးလို့ရှိရင်ဒီ reflector ကိုခုန reflector holder မှာကျွန်တော်ညှပ်ပါမယ်အဲဒါမျိုးလေးပေါ့နော်ဒီနေ့သုံးမဲ့မီးကတော့ AD200 ဖြစ်ပါတယ် AD200 LED မဟုတ်ပါဘူး AD200 flash ဖြစ်ပါတယ်ဒီနေရာမှာ AD200 မသုံးမဲ့ AD600 လို့TD685 တို့ V660 တို့ flash တွေလည်းတုံးလို့ရပါတယ်ကြိုက်တာတုံးပါကျွန်တော်ကတော့ဒါလေးကလွယ်လို့ပါကျွန်တော်အနားမှာရှိအောင် V660 လည်းရှိတယ်ဒါပေမဲ့ကျွန်တော်မထုတ်ချင်လို့ပြင်းလို့တဖြူရှင်းလဲထားရတယ် AD200 လဲပါတယ်ဆိုတော့ကျွန်တော်ထပ်ပြီးတော့တဖြူဖြစ်အောင်လို့တဖြူဖြစ်အောင် soft ဖြစ်အောင်လို့ကျွန်တော် T ကိုတုံးပါမယ်ကျွန်တော်အကြိုက်ဆုံး light modifier T ပေါ့နော်ကျွန်တော်အရင်တော့ကဘွဲဒီပါရိုက်လို့ရှိနေတယ်ဒီ T6 နဲ့ AD200 နဲ့လိုက်ရတာဖြစ်ပါတယ် AD200 မှာ T ကိုထိုးလိုက်ပါမယ်ထိုးပြီးလို့ရှိရင်နော်ဒီဘေးမှာထားလိုက်ပါမယ်ဒီဘေးမှာထားပြီးတော့ဒီလိုမျိုးပေါ့နော်ကောင်းတဲ့ H အဲဒါမျိုးထားပါမယ်ညံလားမသိဘူးဒီမှာ ठी ရှိပါတယ်ဒီမှာ AD200 ရှိပါတယ်ပြီးလို့ရှင်light stand ပေါ့เนาะight stand ကနေပြီးတော့ reflector holder ကိုသွားပြီးတော့ဒီမှာ reflector တွေက diffusion ကိုဒီဘေးမှာထားတာပေါ့เนาะဒီမှာ product တင်มาဖြစ်ပါတယ်ဒါပေါ့เนาะ camera တင်มาပါဆိုတော့ flash ပါတယ်ဆိုတော့ trigger လုံးမှာဖြစ်ပါတယ် trigger ကGodox H1D ဖြစ်ပါတယ် for Canon ပေါ့နော် ADD ဆိုတော့ဆိုတော့ကျွန်တော် product ကိုတင်လိုက်ပါမယ် product ကိုတင်ပြီးတော့ကင်မရာထဲမှာချိန်ပါမယ် 18-35 lens ကိုကျွန်တော်135 ठी ซ้นซ้วยไปย้ายมาဖြစ်ပါတယ်။ဘာလို့လဲဆိုတော့ကျွန်တော် compression လို့ကျွန်တော်ဟုတ်ပါ။ဒီလိုမျိုးပေါ့နော်။ reach and compression လို့ကျွန်တော်နောက်ဆုံးပါ။အဲ့ကျွန်တော် camera setting လေးတစ်ချက်ပြပါမယ်။ camera setting ကပုံမှန် under တော့ဖြစ်နေရပါတော့။ under ဖြစ်တာကအကြောင်းရှိပါတယ်ကျွန်တော်ဒီအပေါ်ကမီးရောင်ကိုမလိုချင်တဲ့အတွက်ကြောင့်မလို့ကျွန်တော် under ချရတာဖြစ်ပါတယ်ကျွန်တော် flash နဲ့ပြန်ပေါက်မှာပါ lighting ကိုပြီးလို့ရှိရင်ဒီမှာ camera setting ကshutter speed က 1/15 ပြီးလို့ရှိရင် aperture က f8 ISO က100ဖြစ်ပါတယ်ဆိုတော့ကျွန်တော် flash ကိုဖွင့်ပြီးတော့ကျွန်တော် lighting setting ကိုတစ်ချက်ဆန်းမှာဖြစ်ပါတယ်ပြီးလို့ရှိရင်ဒီမှာကျွန်တော်ဗာကြည့်လို့ဆိုတော့group နဲ့ channel ဝင်ကြည့်ပါမယ်ဒီမှာက
group A channel 2ဖြစ်ပါတယ်ပြီးလို့ရှိရင်နောက်ကဟာတော့မလိုပါဘူးဒီတိုင်းပဲအဲ့တော့မောလိုက်တာဒီမှာလဲကျွန်တော် channel 2 group A ကိုထားမှာဖြစ်ပါတယ်အဲ့ဖွင့်လေโอเคအမား channel က2group A group A မှာကျွန်တော်ဘယ်လောက်နဲ့စမလဲဆိုတော့11မလို့18လောက်နဲ့ကျွန်တော်ချက်ချက်ရှော့လုပ်ပြပါမယ်ဒါထက်ရှော့က connection မီဆန်းတာပါဆိုတော့ဒီမှာကင်မရာထဲမှာကျွန်တော်ထက်ရှော့လေးရိုက်ပါဘိုင်း3 2 1ရိုက်မယ်ပြုံးပြုံးလေးနေပါ damn တော်တော်မိုက်ပါတယ်တော်မိုက်တယ်ဆိုရင်နည်းနည်းလေးအန်တာကျနေသေးတယ်လို့ကျွန်တော်ခန်းစားရတဲ့အတွက်ကြောင့်လို့ကျွန်တော် 1/8 နေရာမှာကျွန်တော် 1/4 ထားလိုက်ပါမယ်1/4 လေးโอเคဒါမှမဟုတ်ဒီမှာ 3 2 1 ဆိုတော့တော်တော်မိုက်နေတယ်ပေါ့နော်တော်တော်မိုက်နေမှကျွန်တော်တိတ်အားမရသေးဘူးအားမရသေးတဲ့အတွက်ကြောင့်လို့ကျွန်တော်တခုလုပ်ဆရာရှိပါတယ်အဲ့ဒါကဘာလဲဆိုတော့ဒီဘက်ချမ်းကလိုက်တင်ပေးတာကိုဟိုဘက်ချမ်းနေပြီးတော့ပြန်ဖေးဖို့ဖြစ်ပါတယ်အမှန်ကတော့ကျွန်တော် reflector နဲ့ပြန်ပြီးဖေးရမှာပေါ့နော်ဒါပေမဲ့ကျွန်တော်မှာက reflector မရှိဘူး reflector မရှိတဲ့အတွက်ကြောင့်မလို့ဖြူတဲ့ဟာတခုနဲ့ကျွန်တော်တို့ဖေးလို့ရပါတယ်ကျွန်တော်မှာဘာရှိလဲဆိုတော့အာ white board ရှိပါတယ်စာသင်တဲ့ white board ပေါ့နော်အဲ့ဒါကိုကျွန်တော်ပေးရနေပြီးတော့ဒီလိုလေးထားပါမယ်တော်လေးပါနော်တော်လေးပေးရနေထားလိုက်မယ်တော်လေးပေးရနေထားပြီးတော့ဒီလိုလေးကင်မရာကိုဒီလိုလေးယူပြီးတော့နေပါမယ်ဒါမင်းတော့ပြောင်းလေးနေနော်3 2 1 okay ကြံကြည့်ပါမယ်ရိုတာရှော့ဆိုလို့ရှိရင်တော့ကင်မရာလဲမာနေကိုတော်တော်ကြီးမိုက်နေပါပြီဒီမှာပါ damn ဒီဟာကโอ้ไฟเบอร์ขันมีไยดาดาก็ไฟเบอร์มันขันมีไยดาดีเบ้เลียวขึ้นละเปล่าล่ะดีเบ้เลียวขึ้นแล้วรู้สิดาก็เฟลลงเลยดาบาดาเฟลไม่ลงท่าได้บ่าวสรุปชินะจนเราไอ้โปรดักชูนี่ก็เดี๋ยวเราไว้ขึ้นไปสรุปเมย์สวยรู้เลยไอ้มาเดี๋ยวโนไลท์ติ้งเซตอะไรนี้โกสินพี่แล้วโปรดักต์นี่ก็ย้ายลงยาได้อเปี้ยนเปียบ่เนาะโหไอ้มาสรุปชินะแลอโชยีบูนี่ရှိมั้ยเยตันบูนี่ရှိมั้ยမိတ်ကဘူးတွေရှိမယ်၊နှက်ကန်းတွေဘူးတွေရှိမယ်၊ဘူးတွေမျိုးစုံရှိမယ်၊အာကော်ဖီခွက်တွေရှိမယ်၊ပကံတွေရှိမယ်ဒီလိုမျိုးလိုက်တင်ဆက်တယ်နဲ့ဆိုလို့ရှိရင်အကုန်လုံးရိုက်လို့ရပါပြီ။အာတခုရှိတာကဒီလိုမျိုး PVC backdrop ပေါ့နော် PVC backdrop ကိုမရှာနိုင်ဘူးမဝင်နိုင်ဘူးဆိုလို့ရှိရင်စာရေးကိရိယာဆိုင်တွေမှာဒီလိုမျိုး A2 လို့ A0 လို့စက်ကူတွေအလိမ့်လိုက်ကိုဝယ်ပြီးတော့ဒီလိုဆက်တဲ့မျိုးပုံစံတိုင်းရိုက်လို့ရပါတယ်။အကယ်၍ဒီလိုမျိုးစက်ကူတော့ရှာလို့မရအောင်ဆိုလို့ရှိရင်တော့ကျွန်တော်တို့ပြက်ကြိမ်အပြောင်သားတွေရှိပါတယ်ပြက်ကြိမ်အပြောင်သားတွေကိုကြောင်းမြန်လှန်ပြီးတော့နောက်ကြောကအဖြူသားနဲ့ဒီလိုမျိုးရက်လို့ရပါတယ်ဆိုတော့ product shoot ကတော့ဒီလောက်ပါပဲဆိုတော့နောက်နေ့လေးမှာလည်းဒီလိုမျိုး behind the scene photo setup လေးတွေ lighting setup လေးတွေကိုကျွန်တော်လုပ်ပြီးပို့စီစဉ်ရှိပါတယ်ဆိုတော့အားလုံးပဲကျွန်မရှင်းလိုက်ကြပါစေနောက်ဗီဒီယိုကြရလို့ရှိရင်ထပ်တွေ့ကြပါမယ် bye bye